ဒီကောခိုင်စတောငါသည်လူဘာသာစကားကို၎င်းကောင်းကင်တမန်ဘာသာစကားကို၎င်းပြောနိုင်တော်လေမြေတာမရှိလေအတန်မီသောတကူကြရခဲ့သူ၎င်းဒီတန်ကိုသာပြတ်သောလေကွေကဲ့သို့၎င်းဖြစ်၏ပရောဖက်ညာကိုငါရ၍လဲလဲသောအရာရှိသူများတို့နှင့်သိပ္ပံအတတ်အမျိုးမျိုးကိုတတ်တော်၎င်းတောင်များကိုရွှေ့နိုင်သောယုံကြည်ခြင်းအမျိုးမျိုးနှင့်ပြည့်စုံတော်၎င်းမြေတာမရှိလေအချင်းနှင့်တသက်ဖြစ်၏သူတစ်ပါးကိုငါကြွေးမွေး၍ဥစ္စာရှိသူများကိုစုကျဲသည်တမကကိုခန္ဓာကိုမိရှုစေခြင်းကအတော်လေမြေတာမရှိလေငါ၌အကျိုးမရှိမြေတာသည်စိတ်ရှိတတ်၏ကျေစုပြုတတ်၏မြေတာသည်ကိုယ်ပြိုင်ခြင်းမရှိဝါကြွားခြင်းမရှိမာမာနမရှိမလျော့ပတ်စွာမတည်တတ်ကိုအကျိုးကိုမရှာတတ်ဒေါသအမျက်မထွက်တတ်အပြစ်ရှိသူကိုမတည်တတ်မတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတတ်သမတရား၌ဝမ်းမြောက်တတ်၏ကသိန်းသောအရာကိုဖောက်အုပ်တတ်၏ကသိန်းသောအရာကိုယုတ်တတ်၏ကသိန်းသောအရာကိုမျောလင့်တတ်၏ကသိန်းသောအရာကိုသိခတ်တတ်၏မြေတာသည်ဖောက်ပြခြင်းတဘောနှင့်အစေကဲ့သို့၏ပရောဖက်ညာတော်၎င်းအမျိုးမျိုးသောဘာသာစကားကိုပြောနိုင်သောအခွင့်တော်၎င်းသိပ္ပံအတတ်တော်၎င်းကိုကြောက်လိမ့်မည်ယခုမူကားငါတို့သည်မစုံမလီတည်တတ်ကြ၏ပရောဖက်ညာနှင့်မစုံမလီဟောတတ်ကြ၏ဆိုလေခြင်းသို့ရောက်သောအခါမူကားမစုံလီသူများတို့သည်ကွယ်ပြောက်ကြလိမ့်မည်ငါသည်သူငယ်ဖြစ်စေခါသူငယ်လိုစကားပြော၏သူငယ်လိုစိတ်ထင်၏သူငယ်လိုကြံစီ၏အသက်ကြီးသောအခါမူကားသူငယ်၏အရာများကိုငါပယ်ရှား၏ယခုတွင်ငါတို့သည်မာအဖြစ်ရင်းနှီးလဲတာနေကြ၏ထိုအခါမူကားမျက်မှောက်ထင်မြင်ရကြလိမ့်မည်ယခုတွင်ငါသည်အမြင်မစုံမလီဖြစ်၏ထိုအခါမူကားသူတစ်ပါးသည်ငါကိုတည်တကဲ့သို့ငါတည်ရလိမ့်မည်ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိ၏ဤသုံးပါးတို့တွင်ချစ်ခြင်းမြတ်တာသည်အများဆုံးဖြစ်သည်